နေနေရတော့နော်ဆက်လက်ပြီးတော့နိုင်ပွဲတစ်ခုကိုပေါ်ဆောင်သွားနိုင်မလား။ဘာမစ်စ်ကိုသင်ရမယ်ပြန်လည်ပြီးတော့တုံ့ပြန်သွားနိုင်မလားစိတ်ဝင်စားဖို့ကောင်းတယ်။ draft ကလည်းလုံးဝအမြန်ဆိုင်ပဲဗျာနော်။ draft ကလည်းတော်တော်လေးမြန်မြန်ဆိုင်ဆိုင်လေးဖြစ်လာမျိုးတွေ့ရတယ်။ BG ဘက်မှဆိုလို့ရှိရင်လည်း Roger Henry ကိုးနှကောင်ရွေ့ထားတဲ့အပြင်သူတို့မှဒီ Fighter Carly HBN လေးကိုလည်းသူတို့ပြန်ရွေ့ထားတယ်ဗျာ။မြလိမ့်မှာလည်း Kamala Bennett ဒီပြီးသွားလို့ရှိရင်ဒါ Platina ဆိုတဲ့ Damage ကိုလည်းမြလိမ့်မှာတဲပြီးထားတာမျိုးတွေ့ရတယ်။ AN Esports အနေနဲ့တော့စိတ်ဝင်စားစရာ chip drop လေးလည်းထွက်လာခဲ့တယ်ဗျာ။ကဲဆိုတော့ AN Esports တင်းတဲ့တူပဲ Barmisco တင်းတို့ရဲ့ Best of 3 Series Game Number 2ကတော့ပြန်လည်ပြီးတော့အဆက်တင်လာခဲ့ဖြစ်ပါတယ်။ကဲဒီ Game Number 2မှာတော့ AN Esports ကပဲထမှန်ပြီးတော့နိုင်ပွဲတွေရယူသွားနိုင်မလား Barmisco ကပဲ Game 3ကိုဆွဲခေါ်သွားနိုင်မလားစိတ်ဝင်စားဖို့တော့ကောင်းတယ်။ Jungle Match မှာပြန်ကြည့်ရမယ်ဆိုရင်တော့ Fayan ရဲ့ Roger Chang ကတော့ပြန်ကြည့်ရမယ်ဆိုလို့ရှိရင် PS3 ရဲ့ Assassination Channel က Nolan ကိုပြန်ရတာမျိုးတွေ့ရတယ်ဗျ။ဟုတ်တယ်နော်။အဲ့တော့ဒီချိန်မှာတော့အဲ့လို PS နဲ့ Assassin ကဒီတစ်လျှောက်လုံးမှာတော်တော်လေးဆော့ခဲ့တယ်တော်တော်လေးအားရစရာကောင်းတယ်တစ်ဖက်မှာလည်းဖီယန်အနေနဲ့ကတော့ဒါသူရောဂျာပြန်ပြီးတော့ဆော့လာမျိုးတော့ရှိရပါတော့ရောဂျာကတော့အဲ့လိုမျိုးသူ့ရဲ့ဒီ Like a Fox အပြောင်းလဲမှာကူလောင်းတိုးတယ်လို့တော့သိထားရတယ်ဆိုတော့ဒါဘလောက်ဒီစင်မျိုးလဲကြည့်ရမယ်ပေါ့နော်အဲ့တော့ဒန်တော်စင်တော့ကျွန်တော် fan pattern အရာတော့အောက်မှာနည်းလေးတွားပြီးတိုက်ချင်သဘောလေးတော့ရှိတယ်အဲ့တော့ Black အနေနဲ့ကလည်းချစ်ပြထားတဲ့ပွဲစဉ်တစ်ခုမှာတော့သူ့ရဲ့ဒီ Balcon ပေါက်တွေကနေထွက်ထွက်လာပြီးတော့မှတစ်ပတ်သိရဲ့ Jungle Area ကို Light နှောက်ဖို့တော့ကြိုးစားနေတယ်နော်ဟုတ်တယ်ဒီကတော့ဒီချစ်ကြထားတဲ့အပိုင်းခြားတစ်ခုဆိုတော့ AN Esports 3ရဲ့ play style ဒီ mobility အရင်မြင့်လာဖို့ရှိမယ် chip တောက်ချော်ဒီ black တောက်ချော်တော့ light tight ထားတော့မယ် nico သူရော shot ခံနေရတဲ့ဆိုတော့ညာလဲအရင်တော့အဲ့လိုမျိုးဒါစမပြဖြစ်သွားမှာမျိုးတော့မတွေ့ရသေးဘူးဗျအခုချိန်ဒီ lane phase မှာတော့ occasional ပုံစံမျိုးတော့ဖြစ်နေသေးပါပဲဟုတ်တယ်เนาะနည်းနည်းလေးကလေးက lane cut နေရတဲ့ကြောင့်မလို့ရင်းနေတဲ့သူ့ရဲ့ဒီ jungle area monster ကိုပေးရမယ့်အလားအလာတော့ပြန်ပြီးတော့ cover လုပ်တယ် revenge strike တောက်ချော်ပေးတဲ့တော့မှ chip ထပ်ပြီး stand out တဲ့တော့မှ fin ရဲ့သူ့ရဲ့ troll ကိုနည်းနေနေပဲပြေလုံးဝအပိုင်းတော့ပြေးနေမရှိဖလစ်ကာတွေမှာပြေးနေနေပဲနောက်ဆုံးတစ်ချက်မှာတော့ယင်ဖာဘလတ်ကိုတော့ရလိုက်ပြီဗျ။အော်ယင်တကယ်ကောင်းတဲ့ဖလစ်ကာပတ်စစ်လေးထည့်သွားတဲ့အချိန်တစ်ခုမှာတော့တစ်ဖက်ကဂျန်ဂလာဖေယန်ကိုရလိုက်တာဗျ။ဒါ AI Esports တော့တော်တော်လေးကောင်းမွန်သွားတဲ့အချက်တစ်ခုလို့ပြောလို့ရတယ်။1 minute 1k နဲ့အထူပဲ AI Esports Game 2ရဲ့အဖွင့်လေးကလည်းလှသွားပြန်ပြီဗျ။နည်းနည်းလေးတော့ဒါဘယ်လိုပြောရမလဲ aggressive ဖြစ်သွားတယ်လို့ပြောလို့ရတာပေါ့နော်။ဒီနေရာမှာအဲ့ monster ကိုအတင်းမစားမနဲ့ပြန်ပတ်လိုက်မယ်ဆိုလို့ရှိရင်လည်းဒါ level ကတော့ပြန်ရှာလို့တော့အဆင်ပြေနိုင်ပါတယ်။ဒါပေမဲ့လို့တော့ပြီးတော့စားလိုက်တဲ့အချိန်မှာတော့ကြပါရယ်ဒီမှာလည်းကလေးထပ်ပြီးတော့ဘယ်လိုဆိုလဲ3ချက်မှာသွေးတော့နေတယ်1လည်းထပ်ပြီးတော့ပေါအောင်မယ်ဆိုတော့ကလေးဆန်းကြပြီးတော့ပြန်ပြီးတော့ရှီမွားတော့ရအောင်ကြနော်ကလေးသွေးရတော်လေးနေနေအနေထားပါဘောနော်ရင်းအနေနဲ့တော်တော်လေး aggressive ဆောင်းနေတာမျိုးတွေ့ရတယ်ဗျာထပ်မှလည်း chip diving လုပ်ထားကြမှာ fan ဘလုံးမကိုခေါင်းတိုးလို့မရအောင်ဗျာရင်းရိတ်ချက်တွေချာမှာဘလုံးမကို initiate လုပ်လို့မရအောင်ဖြစ်နေတာဗျာရှီကတိုးပြီးမဲ့လူကလည်းမရှိဘူးဖြစ်နေကင်မရာကနည်းနည်းလေးဘယ်လိုပြောရမလဲသူက mobility ဘိုင်းလည်းအားနေဆိုတော့အခုဒီတတေကြီးပါပေးရတဲ့ပြေမှာအခုတစ်ခေါက်မှာ rapper ကိုပါထပ်ပြီးတော့ကြော်တယ်ဗျာအခုမှပွဲရစရဲဆိုပေမဲ့ကျန်ကလာလဲကြသွားတယ်တက်တက်လဲရတယ် rapper လဲထတ်ကြော်တယ်အမဘလူးဘတ်ပါမစားရဘူးဗျာနောက်မှထပ်ပြီးတော့မကြုံခွာအဝါဒီ shotgun တွေပေးထားသေးတယ်မဖင်ရဲထပ်ပြီးတော့ကြတယ် blood ကောင်ပြန်ပေးနေနေတယ်ပဲဒီတစ်ကောက်မှာတော့ ps နေရတော့ hiroki ပြန်ရတယ်ဆိုတော့ဒါတော့ barmis ကိုတင်တော့တော်တော်လေးပြန်ကောင်းသွားတဲ့အချက်တစ်ခုပြောမယ်ကနော်ဟုတ်တယ်နော်တော်တော်လေး over extending ဖြစ်သွားတယ်လို့ပြောလို့ရတယ်ဗျာဒါ blank နေနေဆိုတိုက်ပြီးတော့ပဲဒါ ps ဝင်ပြီး assassination လုပ်ဖို့ကြိုးစားခဲ့တယ်အောင်မြင်ခဲ့ဆိုတော့ညာလဲ3ရဲ့ shutdown game နှစ်ခုစီတစ်ဖက်က barmis ကိုရဲ့ comeback ဖို့ chance တွေဖြစ်သွားနိုင်တယ်ဒါဒီချိန်မှာတော့ဖီယန်နဲ့သူရဲ့ blue of timing ကိုပြန်ပြီးတော့တိဆောက်ယူမှတော့ရတော့မယ်ဗျ။နည်းနည်းလေးတော့ဒီအချိန်ကြီးကပြန်ပြီးတော့ထိန်းချုပ်လို့ရသေးတယ်။ Barmis ကိုပဲကြည့်မှာဆိုလို့ရှိရင်ဒါကဒါ Jungler PS ကိုပြန်ရထားတဲ့တော့ကြောင့်မလို့အားလီနေငယ်တဲ့အရာလေးကိုပြန်ပြီးတော့ Steve ဖြစ်အောင်ပြန်လုပ်နိုင်မလားပါနော်။အဲ့တော့ဒီ Blink ကစားတဲ့ပုံစံကတော့အရင်တုန်းကတိုင်မယ်အခုချိန်ကြီးပြောင်းလဲမှုတော့မရှိဘူး။အမြဲတမ်းဒါ Super Stick ကိုပဲတော်တော်ပြီးတော့ကြည့်ပေးနေတဲ့ပုံစံဆိုတော့ Jungler ကတော့တော်တော်လေးဖိအားပေးခံနေရတယ်ဗျ။ဟုတ်တယ်ဒါ Jungle ကတော့ Dolly PR ပေးခံနေရတာမျိုးတွေ့နေရတယ်ဗျအဓိကဒီ Blink ရဲ့ play style ကြီးလဲ Baby Sit လောက်ပေးရဲ့ play style အရာ stage ကိုပဲသူတို့ဒါ RPP ဆော့တယ် stick ကလည်းကျွန်တော်ဒါတကယ်လို့သူစီမှာဒါ item အပြည့်ဝရလာမယ်ဆိုလို့ရှိရင်ဒါ position ကောင်းကောင်းနဲ့တကယ်ကိုပြခွဲပေးနေတဲ့ player တယောက်လို့ပြောရင်လည်းမမအောင်ဗျလောလောဆယ်တော့ PS ပါရောက်လာနေတယ် stage Dolly ပြန်လာတဲ့နေကျွန်တော်ခုခုတိုင်းကြားထဲမှာ PS ရဲ့ damage တော်တော်လေးများတယ် fracture အပြန်လမ်းလေးမှာပြေးထွက်ပေမဲ့လည်းနည်းနည်းလေးလုံနေရုံပဲဗျဟုတ်ပါတယ်လုံးဝနည်းနည်းလေးမှနည်းနည်းလေးပဲဒါပေမဲ့ black က blind နဲ့ကနေပြီးတော့ flicker နဲ့ဝင်လာမှဆိုရင် stick တည်နိုင်တယ်ပြလိုက်တာပို့ပြီးတော့ကောင်းလိမ့်မယ်ဗျနော် blind နေတဲ့ vision နဲ့ပြန်ပြီးတော့ပြနေရတယ်ပဲ stick ဒီခေါက်မှာတော့ format ပြန်ပြီးတော့လုံသွားတယ် gang game တစ်ခုကတော့ကောင်းကောင်းမပုံနဲ့တော့ပြီးသွားတယ်လို့ပြောလို့ရတယ် barmis ကိုတင်တော့ကတော့ဒါ goal line ဒါမကျတော့ဘူးနော်တစ်ဖက်မှာတော့ ai နေနဲ့ကတော့သူတို့ goal line တာတယောက်ကိုတော့ကျအောင်မလုပ်ရနိုင်အခြေအနေပါအေးအေးဘောဒါ goal line pressure ပေးခဲ့တယ်ဒါ hugi မရခဲ့ဘူးဆိုတော့ညာလေ goal line တယောက်နေနေတာ record ပြန်ထောက်သွားတာမျိုးတွေ family pattern နဲ့နောက်ကျသွားတာမျိုးတွေရှိမယ်ပြောမှာတော့ black တောက်ချောက်တွေတော့ jungle zone ထဲမှာ35ဖို့တော့ light ကြည့်နေတော့မယ် barmis goal line နေဒီ35ကိုသူတို့စာပြီးတော့ရင်ဆိုင်ဖို့စူးစမ်းနေရပြန်9ရပုံလာပြီး35ဖို့တော့ barmis goal line သူစဉ်းစားနေတဲ့ပုံစံတော့မြင်နေရပြီဗျာအဓိကတော့ nolan တော့သူကတော့ wine one နဲ့လာလို့ရပြီ black ဘယ်ကွာဝင်လာတယ်ဗျပရင်တော့ either the cap တွေပြီးသားသေးနောက်မှာတော့ twizzle pencil 2 man လာတယ်ဗျာနောက်မှာလည်း crow tap တွေကြားရမှာပဲ fee ရသူရ trolley ကိုနဲတယ်ဗျာဒါပေမဲ့လည်းကလေးပြန်ပြီးတော့ psd damage တွေကြားရမှာပြန်ကျနေနေတယ်ပဲဒီတစ်ခေါက်မှာတော့ hero key တစ်ကောင်တော့ပြန်ပြီးတော့ရခဲ့ပါသေးတယ်ဒါပေမဲ့
တော်လေးတော့အထီးနာွားရပြောရမယ်တတဲလဲပေးလိုက်ရတယ်ယူကင်းတကောင်လဲပေးရတယ်ပြင်မပလဲတကောင်မှာအဆုံးသတ်လိုက်မယ်ဆိုလို့ရှိရင်တော့ယူကင်း၃ပေါင်းထပ်ပြီးတော့ပေးရတယ်ဆိုတော့မတန်တော့ဘူးဗျာဟာဘောမစ်ကူတို့ဒီ35မှာလဲတော်လေးအထီးနာသွားခဲ့လို့ကျွန်တော်ပြောရမှာပဲဗျာဒီပနေစုံဒီဖမ်းပေးရကောင်းတယ်ဆိုပေမဲ့ PS ဆိုတော့ distribution ကိုဘလုံးမမကြော်နိုင်ဘူးဖြစ်နေတယ်ပြီးတော့ PS နဲ့ယူကင်းကောက်ခဲ့တာလဲနှစ်ကောင်တို့ကပြန်ရခဲ့တဲ့အနေအထားတစ်ခုဆိုတော့AI Esports ဒီ35ဒီသူတို့တော်တော်လေးကောင်းမွန်တဲ့35တခုဖြစ်သွားခဲ့တာဗျာ Roger ဒီတစ်ခေါက်ဘတ်တန်မှာအဲ့လိုခါလေးလိုပါတော့အဲ့လိုပြေးပြီးတော့ခေါင်းတိုးပြီးတဲ့နောက်ကိုလိုက်တော့လိုက်တယ်ဒါပေမဲ့အဲ့လိုဒီ Super Stick နဲ့ရှေ့ရဒီ Roger ခါလေးနဲ့ကြောင့်နည်းနည်းလေးကွဲနေတဲ့ပုံစံမျိုးလေးသွားဖြစ်ခဲ့တယ်ဗောနော် Super Stick ကလည်းတော့ရှောက်သူရာသလောက် Chrono Dash ပြေးနေတဲ့တယောက်တော့ရောက်အောင်တော့ကောက်တယ်ဒါပေမဲ့တတရတော့မရလိုက်ဘူးဆိုတော့တော့ဆင်းပြန်ပတ်ပေးမယ်လေ Yuki 3កောင်တော့ကျသွားတယ်ဗျာနော်ဟုတ်တယ် Yuki 3កောင်ကျသွားတယ်ဒီမှာလဲကျွန်တော်ဒါပွဲချင်း5မိနစ်ခွဲဆိုရနေတာတခုမှာတော့ AI Esport ဒါ Network Gap ရ1200လောက်ထိတော့စတာနေပြီဗျဂိုးလင်းကပြန်ကြည့်မယ်ဆိုလို့ရှိရင်တော့ Bombish Go သူတို့ရဲ့ play sign အတိုင်းပဲဂိုးလင်းဝင်အမြဲတမ်း super ထားပြီးတော့ဆော့တယ်အခုချိန်မှာလဲဒါဂိုးလင်း pressure ပေးပြီးတော့ဒီ stick ကို farming pattern အရာကျွန်တော် tower တိုင်းပြန်ဖေးစားထားတာမျိုးလဲကျွန်တော်တွေ့နေရတယ်ဗျတစ်ခါ AI ကတော့ top lane channel zone ထဲမှာပြန်ကြည့်ညာမျိုးလဲတွေ့ရတယ်နော် Moscow တောက်ချောက် spear destruction ဝင်လာပြီးတော့ပြခွဲချက်တကြားထဲမှာပဲအလီတာထပ်ပြီးယူကီရခဲ့တယ်ဗျာ။ဘာလဲဝိုင်းဝါပြီးတော့ပေးလိုက်ပြီ။နောက်မှာအိုလန်ကြီးတို့ရောက်လာတယ်ဗျာ။ shortcut ဖွင့်လိုက်တဲ့ချိန်မှာတော့တိမိတ်တွေအကုန်လုံးရောက်လာ။ဒီ rubber ကိုတောက်ချောက် pressure ပေးနေရတာနော်။အဲ့တော့ဒီမှာလဲထပ်ပြီးတော့ခါလီတူတော်တော့၃ချက်ပြပြလှဲရသေးရဲ့။ရသလိုဆဲရသေးရဲ့။အဲ့တော့ပြပြဝိုင်းဝါတွေပြပြတော့ခါလီ sandstone ပြပြသုံးထားသေးရဲ့။ two man ကောင်းတယ်ဗျာ။ PS မှာတက်ချနေနေပဲ။ super stay hiroki တွေတောက်ချောက်ကိုတော့ပြန်ပြီးတော့ယူနေပါပြီ။အော် teleportation ကနေပြီးတော့ပဲ Barbie school တစ်သိန်းလုံး offensive ဆိုင်ပြွားတာကျွန်တော်မထင်မှန်ထားတဲ့ battle တစ်ခုလှုပ်ပြွားခဲ့တာဗျာ။ဒီဘက်က black ဒါချထားခဲ့တဲ့ wild wild ကြီးထဲမှာပဲတသိန်းလုံးပြေးတက်လာပြီးဆိုင်နဲ့ဘက်တဲ့ချာမှာ Barbie school သူမထင်မှတ်ထားတဲ့ Yuki လည်းပြန်ရခဲ့တယ် Yuki နှစ်ကောင်တိပြန်ရခဲ့တာဗျာအဲ့တော့ဒီနေရာမှာလည်းကျွန်တော်ဒီကပေါ်လာခဲ့တဲ့နောက်ဆုံးတတ်တယ်ပြီးတော့ Barbie school ဆပြစ်စရိုက်ရနားမလည်ရှင်သူရဲ့ penalty zone တွေဘာတွေပြင်ပြပေးနေတဲ့နေသားမျိုးမှာရှိမလားတတရပြီးတော့မယ်ဂျိုင်ဂလာနေနဲ့ PS ကလည်းအခုမှထွက်လာမှာဆိုတော့တတနာအနေပြီးတော့ဗတ်လိုက်တာတော့ပို့ပြီးတော့ကောင်းလိမ့်မယ်နော်အဲ့ကလေးနေတဲ့တို့သုံးချက်ပြင်ပြလှဲရသေးတယ်ဒါမှနည်းနည်းလေး internet gap တွေမှာထပ်ပြီးတော့ ठी ရတော့မှာကလေးပြန်ပြီးတော့ကြာသွားခဲ့ရပြီဗျကလေး Yuki တော့ပြန်ပြီးတော့ကြာသွားခဲ့ရပြီဗျ Family pattern ရကြည့်မယ်ဆိုလို့ရှိရင်တော့ဒါ600လောက်900လောက်ထိတော့ Bombish Crew နိုင်နေသေးပဲသို့သော်ညာလေသူတို့ဒီပြန်ရလိုက်တဲ့ Yuki တွေအရာတော့အရင်ကွာချားနေတယ်လို့ပြောလို့မရတော့ဘူးဗျခုနကတည်းက Family 1200ဒီဗတ်တက်တစ်ခုမှပြန်လိုက်လို့ရတဲ့အနေအထားတစ်ခုရှိနေသေးတယ်ဆိုတော့ Bombish Crew အနေနဲ့သူတို့ရဲ့ Roger Harris ဆိုတဲ့တွဲလုံးတစ်ခုကမဲချိန်မှာအလုပ်ဖြစ်လာမလဲပြန်တော့ကြည့်ရမယ် Alita အနေနဲ့တော့ဒီအချိန်အထိမှတောက်ချောက်တွေပဲ Family pattern အပြည့်နဲ့အတူပဲ itemization ပြေဟိုကဖန်ထားနိုင်တာမျိုးကိုကျွန်တော်တို့မြင်ရတယ်ဗျအဓိကတော့ Super Stick လုံးဝမကြသေးဘူးဆိုတဲ့အချက်တစ်ခုရယ်ဒီ okay နှစ်ကောင်ယာရဲဆိုတဲ့အချက်တစ်ခုရကြမလို့ဒီပွဲဟာ Barbie School တင်တော့ကအဆင်ပြေနေသေးရဲ့လို့ကျွန်တော်ပြောလို့တော့ရတယ်ဗျာနော်အဓိကတော့ဒီ AI ဘက်ကလည်း shutdown ချဖို့လိုနေတာတော့သင်ကြပေါ့ Super Stick ရဲ့ Heritage ပါပဲ AI ဘက်ကလည်းဒါ Super Stick ရဲ့ Heritage ကိုတော့သူပြန်ပြီးတော့ shutdown ချဖို့လိုမယ်အဓိက Portal Connect တွေသူလုပ်ပေးဖို့လိုလိမ့်မယ်ဗျာတော့မှပြန်ပြီးစဉ်းစားကြည့်ရမယ်ဆိုလို့ရှိရင်လည်း AI Esports သူရဲ့ Portal Connect ကြားထဲမှာဒီ Barbie School ကိုတိုင်ကပြန်ဝင်လာလို့ရနေတာတစ်ခုဆိုတော့လည်းသူတို့နေ Trolley Game ဖို့လုံးမှာရမယ် Friend တို့ပေးထားတယ်ဖေးရောင်ပြတ်သိမ်းမှုတိုးစားမယ်ဖေးရန်ရှောင်ပြနေမှာဆန်းဆုံးနေဟိုတော့ backline control heritage wave crew တက်ကြမှာရှင်ပြန်ပြောကြရတယ်ဗျတသိန်းလုံး barbie school တိတက်လာမှုတိုးစားနေတာ flicker တွေမှာပြေးထက်လာပြီနှိခုံတော့ချက် stamina မှုတိုးစားမယ် black backline control မှာပြန်ပြောစောင့်နေရမျိုးတော့တွေ့ရတယ်ဗျဟုတ်ပါတယ် black position ကိုမြင်ရမလားအဲ့မှာတော့အကုန်လုံးတွေ့သွားပြီ black position port တယ်ပြန်တော့ဖွင့်ထားရုံပဲနောက်မှာတသိန်းလုံး pressure ps flame ကိုတော့တောက်ချက်အဲ့နဲ့ကြားမှာ ps ရမလားနောက်ကနေဝင်ပြီးကုန်းတဲ့ကြားမှာတော့ဖေးရန် ps ကိုတော့ပြန်ပြီးခေးလိုက်နိုင်သေးတယ်ဗျ၃ရောက်ပြန်ချသွားနေတာတခုမှတော့ထဝင်လာတဲ့ damage တွေကြာမှာ super stick လေးနာဘတ်ထက်ရခဲ့သေးတယ်ဗျာကဲဒီတစ်ခေါက်မှာလည်း AI Sport သင် 3 man team ကိုပြန်ပြီးတော့ down နေနေတယ်ပဲ major first tower တော့ပြန်ပြီးတော့ပေးရတော့မယ်အဓိကတော့လို့မနာတဲ့ battery sign ရဲ့အဓိကဟို family speed လုံးဝအဲ့လိုချိုင်းချိုင်းနဲ့ပျောက်သွားတဲ့ပုံစံကြာအားလေးအရင်တော့ပါတယ်ဆိုနေမဲ့လေဒီနေရာမှာဆိုလို့ရှိရင်လေဘလင်းတကောင်ကိုရလိုက်တယ်ဆိုပေမဲ့ပြန်ပေးလိုက်ရတာနှစ်ကောင်အဲ့ထဲမှာလည်း PS ကိုယ်တိုင်ပါတယ်ဆိုတော့ဒါကြီးကလုံးဝတန်မနေဘူးကြာ AI တော့က AI နေနေတော့သူကမ်းပဲဖို့ပြန်ပေးနေရတယ်လို့ပြောလို့ရတယ်ဗျာ Bombish Crew သူဆိုင်သွားတဲ့ဘတ်တယ်ကျွန်တော် rebound တစ်ခုလုံးမှာသူတို့ offensive ကတော်တော် strong နေလို့ကျွန်တော်ပြောလို့ရတယ်ဗျာတစ်ဖက်ကခြာပြီးလိုက်တဲ့ portal ကြားထဲကနေပြီးတော့သူတို့ offensive ပြန်ဆိုင်သွားတာဒီ Barbie school အတွက် camera ball chance ကြီးအများကြီးတော့ပြန်ရောက်လာနေပြီဟုတ်တယ်ဒါကလည်းကျွန်တော်ဒါတကယ်တမ်းပြောလို့ရှိရင် local မှာအဲ့လို portal ကနေပြီး offensive ပြန်ဆိုင်သွားတယ်ဆိုတာမျိုးကကျွန်တော် Barbie school မှာပဲစတွေ့ရတဲ့ play sign တစ်ခုလို့ကျွန်တော်ပြောလို့ရနေပြီဗျာအဓိကဒီ camera လည်းပါတယ်အချက်ကိုပြန်ပြီးတော့တီးဖို့အတွက်ခါလီလည်းပါတယ်ဆိုတော့အဲ့လိုမျိုးအဲ့လို chip ပါတယ်ဆိုပြီးတော့အရင်လိုက်ချလို့တော့မရတော့မရဘူးပေါ့နော်နည်းနည်းလေးတော့ပြဿနာတော့ရှိတယ်ကောင်တာ hero လေးပါနေရတော့ကြောင့်မလို့ပြီးတော့ဒီ goal leader နှစ်ယောက်ကြားထဲမှာလဲ network က300လောက်ထိနည်းနည်းလေးဟာနေတဲ့သဘောလောက်တော့ရှိတယ်ပြီးတော့ clay ကလည်းလုံးဝ jury ပဲဆော့ထားတော့လေလော်ပြီးတော့မယ်ဘသူရမှာလဲ penalty တော့ခင်းထားတယ် fair ထွက်ပြီးတော့ရတယ်ဗျာနောက်မှလဲ wide wide တွေပေးထားရမယ်လဲရှင်တယောက်တည်း wide ပြီးတော့ chew နေနေပဲတူတူသုံးချက်နောက်ဆုံးတစ်ချက်အလှဲ့မှာတော့ super stick ပဲထွက်ပြီးတော့ရတယ်ဆိုတော့ဒီတစ်ခေါက် first lock ကိုတော့ Barbie school ပတ်စံသွားပါပြီ first lock Barbie school ပြန်ပန်ဆိုင်မှုနဲ့အတူပဲ
destruction kill ထိထား Nico ဝင်လိုက်လာဘောမလို့ဒါပေမဲ့ Nico ဝင်လိုက်လာတော့မယ် Elita ဒီတောက်ချောက်အင်းထဲမှာ aggression တစ်ချက် Elita ပြန်ပြစ်ဖို့တော့ကြိုးစားတစ်သင်းလုံး farming school ပြီးတော့တက်လာနေပြီဗျ Elita တောက်ချောက် record ထားဖို့ကြိုးစားဝင်မယ်လက်မရတော့ like a pause ပြီးရဲ့ဈားထဲမှာတော့ Elita shutdown ပြန်ပြီးတော့ပေးလိုက်ရပြန်ပြီဗျာ။အော်အဲ့ဒီနေရာလေးမှာထောက်လိုက်တာမှားသွားတာကျွန်တော်လုံးဝအာမေရိတန်မှာထွက်သွားတာ။ဟောဆိုကျွန်တော်မြင်နေရတော့လေ။နော်နည်းနည်းလေးနောက်ကိုပြန်ပြီးတော့စုပ်ပြီးပေါ်လိုက်တော့ရာကောင်းတော့ရနိုင်တယ်။ PG ကလည်းတကယ်ကိုတာနေရဲ့အချိန်မှာလုံးဝညှတာထောက်တောင်းမှုမရှိဘဲနဲ့ aggressive fight တွေပြီးတော့တောက်လျှောက်ပြနေရဆိုတော့ဒီတစ်ခေါက်မှာ AI ကလုံးဝချက်ချင်းကြီးကိုအနှိမ့်ဖြစ်သွားတာဗျာ။အော်နော်ဘာမစ်ကူရဲ့ offensive battery ကတော့တော်တော်လေးကောင်းမွန်နေရမျိုးကျွန်တော်တို့မြင်နေရတာဗျာ။ AI ဆိုအားလေးမှာသူတို့တာနေခဲ့ဆိုတော့ညာလေမိတ်ဂိမ်းမှာသူတို့ရဲ့ offensive battery ကြားထဲမှာတော့သူတို့defense ကိုပါပြန်ခင်းနေရပြီဗျာ။ဒီချိန်မှာတော့သူတို့မှာ defense လုပ်စရာရင်ဖျော်တလာရဲ့ pattern တွေတုံးနေကြံနေတော့မယ်။ဘာမစ်ကူနေနေတော့သူတို့ပြန်ပြီးတော့ second turret တွေအကုန်လုံးနှိမ့်မတော့ပါသွားတယ်။အောက်လိုင်းတော့ကျန်နေပါသေးတယ်။အဲ့တော့ဒီမှာလဲ blue buff တွေပါရေးရအောင်ဆိုတော့တော်တော်လေးတော့မလွဲတော့ဘူး။အဲ့တော့ချစ်ပါတယ်ဆိုနေပေမဲ့လဲဘလက်တီနာကလည်းချစ်ရဲ့ultimate ကိုပြန်ပြီးတော့ ပြန်ဆိုင်လို့ရရဲ့ဆိုတော့မေဒါလို့တော့မရအောင်ဆိုတော့ခုနပတယ်မှာလည်းတွေ့ခဲ့ရပြီဗျ။ဆိုတော့ AI လိုဖဲကွန်ပေါက်တည်တဲ့ဝင်ပြီးတော့ဟိုဘက်ဒီဘက်ပြီးနေတဲ့အချိန်မှာလိုဘယ်နေရာမှာဘာသူရှိလဲဆိုတော့တီးဖို့ကတော့နည်းနည်းပုံပြီးတော့ရေးကြည့်တယ်။မော်စကိုပါတယ်ဆိုနေပေမဲ့လည်းပြန်ပြီးတော့နှိမ့်လာတဲ့အချိန်မှာတော့လိန်ကွန်ထရိုးလုတ်ခွင့်မရှိတဲ့အချိန်မျိုးဖြစ်နေရပြန်နော်။ဟုတ်တယ်အဓိကတော့ဒါမော်စကိုဒီလောနက်ဆန်ချင်မဲ့လိန်မှာကြိုးပြီးတော့လိန်ပုရှ်လို့မရအောင်အပတ်
ားတယ်ဖလင်းနေနဲ့ PS နားမှာပဲတောက်လျှောက်တယ်လူကြီးပေါ့လို့မရဝိုင်းကတ်ထားတယ်ဖိယန် retribution ရသွားခဲ့ပြီဟာထွန်းမှာလည်းရင်ပရိတ်တလေးရလို့ပြန်ဖမ်းထားရဲ့ဆိုတော့ညာလည်းနောက်မှာဝင်လိုက်ဒါမိကပုံများနေတယ်ဖလက်နေနဲ့လည်းပြန်ဖမ်းမှရတော့မယ်ဟိုးပေါ်မှာတော့ Elita ဒါတောက်လျှောက် Mega Tower ကိုပြေးချိုးနေရမျိုးတော့တွေ့ရတယ်ဗျာ Elita Mega Tower သွားချိုးနေရင်းနဲ့ပဲဘယ်တော်တော့ combination လောက်ခဲ့ရှင်းတော့မရှိဘူးဗျာဒါပေမဲ့ဒီ second lot မှာတော့ Hiroki နှစ်កောင်ပြေးလိုက်ရတယ်ရင်းနဲ့ PS ပေါ့နော်အဲ့ battle တခုမှာတကယ်ကောင်းွားတာကလေးလို့ပြောလို့ရတယ်ဗျာ PS ရောဒီရင်းရောနှစ်ယောက်လုံးကိုသူ့ရဲ့ sandstone နဲ့ပြေးပြီးတော့ဖမ်းသွားတယ် Elita Harry တဲမျိုးမကန်တော့ Panison နဲ့ Nico ဝင်လာပြီးတော့ရှင်းလိုက်တော့မှာတော့ Elita ပြန်ပြီးတော့ကြားတယ်ဗျာနောက်မှလည်း Lina သူ့ရဲ့တော်လေးကိုနေနေနေပဲ Mega Tower တလုံးကိုတော့ချက်ချင်းလုံငင်းကိုပဲ Bamis ကိုပြန်ယူသွားခဲ့ပါပြီဟော Mega Tower တလုံးချက်ချင်းလုံငင်းပဲ Bamis ကိုပြန်ယူသွားခဲ့ပြီဗျာလောကလည်း HP 100% အတိတ်နဲ့အတူပဲနောက်ထပ် Mega တလုံး Mid Lane မှာထိတ်ရခဲ့ပြန်ပြီပေါ်လာမှလည်းလိမ့်ဖို့ချင်းရလာအနေထားတစ်ခု 5v4 ဆိုတဲ့ situation ကိုအကောင်းဆုံးပဲအခွင့်ကောင်းယူပြီးတော့ Barmis Crew တသိန်းလုံးပြေးတက်ပြီးဆိုင်နဲ့ battle ကြားထဲမှာတော့ throw ကရိုက်ခွဲခံနေရပြီဗျာ AI Esport ဘလုံးမှ defend နိုင်ခြင်းမရှိတော့ဘဲနဲ့ပဲ Barmis Crew ကို game number 2မှာရှုံးပေးလိုက်ရပြီဗျာတကယ်လို့တဲလာပါတဲ့ game number 2ပွဲစဉ်တစ်ပွဲလို့ပဲပြောမယ်ဗျာ Barmis Crew ကိုသင်းနေနေရတော့ early game မှာနေပါခဲ့တယ်ဆိုနေပေမဲ့လည်းနောက်ပိုင်း minute တွေမှာတကယ်လို့တသက်ရက်လေးပြန်ထိန်းစော့နေနေတော့ AI Esport သင်းကို game number 2မှာတော့ပြန်လည်ပြီးတော့အနိုင်ရယူသွားခဲ့ပြီဗျာနော်ဟုတ်တယ်